ကဲပရိသတ်ကြီးသူဘသူလဲဘယ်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 သူလဲတတူပေါ်ပြီတတူတတူကိုထုံးမှန်သွားပြီခင်ဗျာကိုထုံးမှန်ပြီဟလာကိုထုံးမှန်သွားပြီဘယ်သူလဲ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 ဟုတ်တယ်ဟုတ်တယ်ဒါရောဟဲလိုက်တော့နဲ့လိုက်တော့နဲ့လဲလဲတော့လဲလိုက်တော့ဟဲလိုက်တော့နဲ့လိုက်တော့နဲ့လဲလိုက်တော့မြင်းမိုးကြီးဇောင်းကားကတော့စနေဘွဲကဖြိုးလေးဖြစ်ပါလေခွေးဖြစ်တာပဲဟဲ့ပူလာမလွဲသွားလေစောင်းတော့ကကြောင်းပြန်ဖြစ်သွားကြောင်းပြန်ဖြစ်သွားပြီကြောင်းပြန်ဖြစ်သွားပြီ